တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Call of the Night ရဲ့စသိမ်းပိုင်းပြီးဆုံးသက်တီးမဲ့ဖြစ်ပါတယ်နာဆူနာကခိန်းဆော့နေရင်နဲ့နေရာတစ်ခုစီထွက်သွားခဲ့ပြီးယာမိုရီကတော့ရဲတွေကိုရှောင်ဖို့ဟတ်ဆူကာရဲ့အိမ်ကိုလိုက်သွားခဲ့တယ်အိမ်ထဲဝင်လေယာမိုရီပြန်ရောက်ပါပြီအထဲမှာလူရှိလို့လားအဲ့မှာအခန်းထဲကနေလူသုံးယောက်ပြေးထွက်လာတာကြောင့်ယာမိုရီလည်းလန့်သွားခဲ့တယ်စူးစူးပါတဲ့ဟတ်ဆူကာနင်ပြောတဲ့အတိုင်းလုပ်နိုင်ခဲ့ပြီးငါရောပဲဟုတ်လားယာမိုရီကတော့သူတို့ပြောတာတွေကိုနားမလည်လို့ရက်ကြည့်နေလိုက်တယ်သူတို့တွေကဘာတွေလဲဟာမျက်စိနှောက်လိုက်တာအခုလို့ပြောရတာအာနာပါတယ်အဲ့တဲ့ရောက်လာလို့အလုံးမထွက်သွားပြီပါ။ဘာပြောတယ်အစ်ဆောက်ကလေးကဘယ်ကောင်မို့လို့လဲ။ငါ့ကိုအာခံနေကြတာလား။ဟဆူကာရဲ့စကားကြောင့်အတန်တိတ်ပြီ။သူတို့ထွက်သွားကြတော့ယာမိုရီကဝင်ထိုင်လိုက်တယ်။ငါကထိုင်ဆောင်နေရမှာလား။ခုနကလူတွေကဘသူတွေလဲ။မိသားစုတွေတော့မဟုတ်တော့ဘူး။ဒါမှမဟုတ်ရင်ဗမ်ပါယာမျိုးနွယ်တွေများလား။ယာမိုရီတွင်းနေတော့ဟဆူကာကတော့ရေချိုးနေခဲ့တယ်။ဟဆူကာကထူးဆန်းတယ်။ငါတွေ့ခဲ့ဘူးတဲ့ဗမ်ပါယာတွေနဲ့မတူဘူး။သူကတာမန်လူတိုင်းပဲ။ငါလည်းဗမ်ပါယာတွေကြောင့်ကိုသေချာမသိရသေးဘူး။ဒီညလည်းဘာတွေဆက်ဖြစ်အောင်မလဲမသိဘူး။တွင်းလွန်နေတော့ဟဆူကာခေါတန်ကိုကြားလိုက်ရတယ်။ခဏလာအောင်ယာမိုရီငါတပတ်ယူခဲ့ဖို့မေ့သွားတယ်။ယာမိုရီလည်းဟဆူကာရေချိုးနေတာကိုတွေ့လိုက်ရကယောက်ျားလေးဖြစ်နေတာကြောင့်အံ့ဩသွားတယ်။နင်းတိမိပြီလို့ထင်နေတာ။ဘာလဲဟာမင်းကယောက်ျားလေးလား။အေးဟုတ်တယ်လေဘာလို့လဲ။ငါ့ကိုလာစားနေတာပဲ။နာဆူနာကမင်းကိုမပြောပြဘူးလား။သူငါ့ကိုဘာမှပြောပြဘူး။ငါလည်းမမေးမိဘူး။နာဆူနာကတော့ဗမ်ပါယာနီကိုတို့အဖွဲ့နဲ့ယာမိုရီကိစ္စကိုတိုင်ပင်နေတယ်။ယာမိုရီကဗမ်ပါယာဖြစ်လာတော့မယ်လို့မထင်ဘူး။ဟမ်။နင်းကရုပ်တရက်ကြီးဘာထားဖြစ်တာလဲ။ဗမ်ပါယာဖြစ်မလာရင်သူ့ကိုလွတ်ပေးစေချင်တယ်။ဘာကိုဆိုလိုတာလဲနာဆူနာ။သူကဗမ်ပါယာတွေရှိရဆိုတာကိုသိတဲ့လူသားတစ်ယောက်ပဲ။ငါတို့အတွက်အန္တရာယ်ရှိလာနိုင်တယ်။ငါတို့သဘောတူခဲ့တာကိုမေးသွားပြီလား။အဲ့တုန်းကတောင်းပန်ခဲ့တာပဲနီကိုကဒေါသထွက်ပြီးခုံကိုလက်သီးနဲ့ထိုးလိုက်တယ်တောင်းပန်ရုံနဲ့မပြီးသွားဘူးနာဆူနာနင်ကသေချင်နေရလားငါ့ကိုတတ်မှပဲရမယ်စမ်းကြည့်လိုက်ပေါ့လွယ်မှာတော့မဟုတ်ဘူးစီမင်းအရာချင်းချင်းတက်ခွင့်မရှိပေမဲ့လိုအပ်ရင်တော့လက်တော့နေမှာမဟုတ်ဘူးအဲ့တော့ယာမိုရီကိုတက်လိုက်တာပိုကောင်းမယ်ထင်တယ်အဲ့လိုလုပ်ရင်နင်ကိုအရင်တတ်မှာနော်နီကိုယာမိုရီကဘာကောင်မို့လို့ကောက်ွယ်ပေးနေတာလဲဘာလဲနင်သူ့ကိုချစ်နေရလားဘာလဲဟာနင်ကဗမ်ပါယာဖြစ်ချင်တယ်လို့ပြောပြီးမှအခုမဖြစ်ချင်တော့ဘူးလားအဲ့လိုမဟုတ်ဘူးဟိုကိစ္စကြောင့်ပဲယာမိုရီလည်းချက်မှဖြစ်ပျက်ခဲ့တာတွေကိုပြောပြလိုက်တယ်အော်အဲ့လိုလားတကယ်တော့ငါတို့လည်းဗမ်ပါယာတွေအကြောင်းကိုသိချာမသိသေးဘူးငါတို့ကအသက်ရှင်ဖို့ပါအယုံဆိုင်နေတာဒါနဲ့နင်းရဲ့သွေးကရသရှိတယ်ဆိုနာဆူနာကတော့အဲ့လိုပြောတယ်မိုက်တာပေါ့ဒါနဲ့နင်ကကိုမကူညီရင်နင်ဖမ်းခံနေရလောက်ပြီနော်ဘာလဲငါကအကျွေးတင်နေပြီလို့ပြောချင်တာလားစိတ်မပူပါနဲ့ငါကမိန်းကလေးနဲ့တူတယ်လာခဲ့ဟာမဟုတ်ဘူးလေငါကိုစော်ရောပဲရောကြွေကြတယ်ဟာဟုတ်လားဒါနဲ့နင်လူသားဖွားတော့ကဗမ်ပါယာနဲ့ချစ်မိခဲ့တာလားရုတ်တရက်ဟဆူကာဖုန်းကနေ message ဝင်လာပြီနာဆူနာတို့ပွဲချမ်းနေတာကိုရှာမိုရီကိုပြတ်လိုက်တယ်တဖက်မှာလည်းနီကိုကနာဆူနာစီကနေဖြည့်ချင်းချက်တောင်းနေခဲ့တယ်။နာဆူနာပြောခဲ့တာကိုနားလည်လားရမိုရီ။အေးငါသာဗမ်ပါယာဖြစ်မလာရင်နှစ်ယောက်လုံးတက်ခံရမှာလေ။နောက်ပြီးနာဆူနာကငါ့ကိုကောက်ွယ်ဖို့ကြိုးစားနေတာ။ဟုတ်တယ်လေ။နောက်ပြီးနင်တို့တွေဘာဆက်ဖြစ်မလဲဆိုတာကိုမသိတော့ဘူး။အကျိုးဆက်တွေကတော့တေချာပေါက်ရှိလာလိမ့်မယ်။တခါတလေငါတို့တွေရဲ့ဘဝကလူသားတွေထက်ပိုဆိုးတယ်။အခုတကယ်ဒုက္ခရောက်နေတာကနင်မဟုတ်ဘူး။နာဆူနာပဲ။ရမိုရီထွက်သွားဖို့လို့တော့ဟဆူကာကတားလိုက်တယ်။အကောင်းဆုံးနီးကတော့နင်ငါတို့ရဲ့မျိုးနဲ့ဝင်လုလိုက်တာပဲ။ဘာဆိုင်လို့လဲ။နင်ရဲ့အကျိုးဆက်ကိုနာဆူနာကခံရတော့မှာလေ။ဆိုလိုတာကငါသာဗမ်ပါယာဖြစ်သွားရင်အရာအလုံးပြီးသွားမှာပေါ့ဟုတ်လားအေးဟုတ်တယ်နင်ကဆောက်ကလေးပဲရှိသေးတော့ချမီဖို့ဆိုတာမဖြစ်နိုင်ဘူးဒါပေမဲ့နင်နဲ့တော့မဖြစ်နိုင်ဘူးလေဘာလဲငါကယောက်ျားလေးဖြစ်နေလို့လားအဲ့ဒါကနင်အိမ်မက်အတွက်ဘာမှမပြောင်းလဲဘူးငါမင်းကိုဗမ်ပါယာဖြစ်အောင်ပြောင်းပေးလို့ရတယ်ဒါပေမဲ့ငါမှခံစားချက်မှမရှိတာလွယ်ပါတယ်ငါကလူတွေကိုလှည့်စားနိုင်တယ်နင်ရဲ့စိတ်ကိုလှည့်စားပြီးချမီလာအောင်လုပ်လိုက်မယ်ဦးနောက်ကိုကျင်းထည့်လိုက်တာမျိုးပေါ့ဟင်လာနောက်နေရလားကဲစကြတော့မလားဂျာမိုရီတော်ပါပြီကျေးဇူးပါတကယ်တော့ငါကဘသူကမှနားမလည်နိုင်ခဲ့ဘူးနောက်ပြီးနင်းကုံရောနာဆူနာကိုမှနားလည်နိုင်မှာမဟုတ်ဘူးငါကမိန်လေးဆိုရင်တော့နာဆူနာကိုချစ်မိခြင်းအောင်မှာပဲအဲ့တော့နင်ကဘာလုပ်ချင်တာလဲနီကိုကမူးနေပြီနာဆူနာကိုဘာဆက်လုပ်မလဲမပြောတတ်ဘူးပြင်ဆင်ပြီးွားပြီလားမပြင်ရသေးဘူးဒါပေမဲ့နာဆူနာကိုအထီးမကျန်စေချင်ဘူးကျေးဇူးပဲငါသွားပြီဂျာမိုရီလည်းနာဆူနာစီကိုလိုက်သွားခဲ့ကနီကိုတို့စီကိုရောက်တော့အပြက်စီးတွေကိုတွေ့လိုက်ရတယ်မောင်လေးမင်းလာတာနောက်ကျသွားတယ်နာဆူနာကအခုလေးတင်မှထွက်သွားပြီဒါဆိုရင်နာဆူနာကအဆင်ပြေတယ်ပေါ့ဟုတ်လားတော်ပါသေးတယ်အဆင်ပြေလားတော့မသိဘူးလောလောဆယ်စကားပြောနိုင်မှာမထင်ဘူးအဲ့ဒါတွေကမင်းကြောင့်ဖြစ်ရတာဗျာနာဆူနာကိုဘာလို့လိုက်တာလဲယာမိုရီလည်းနာဆူနာကိုလိုက်ရှာဖို့လုပ်တယ်ဘယ်သွားမလို့လဲမောင်လေးနာဆူနာကိုလိုက်ရှာမလို့သူကမင်းနဲ့မတွေ့ချင်သေးဘူးတဲ့တော်စမ်းပါဗျာသူနဲ့တော်တွေ့တော့ဘာဖြစ်မှာမို့လို့လဲယာမိုရီလည်းနာဆူနာကိုလိုက်ရှာရင်းနဲ့ရဲကားတန်ကြလို့တရားပေါ်မှာပုံနေတော့ရဲနှစ်ယောက်နဲ့တူလို့ထွက်ပြေးလာခဲ့ရတယ် Scos tanoshikatta nda Hayo နာဆူနာကတော့သူ့ရဲ့ပြင်းစရာကောင်းတဲ့ဘဝအကြောင်းကိုတွေးနေရင်းနဲ့ဘီယာတောက်ဖို့လုပ်နေတော့လူတယောက်ရောက်လာခဲ့တယ်။အရက်ဝယ်မလို့လား။နောက်ဆုံးတော့မင်းကိုရှာတွေ့ပြီ။ဟမ်။ဘာလို့နေကဒီမှာရှိနေတာလဲ။နင်းနဲ့တွေ့ချင်လို့ပေါ့ဟာ။နေပါအောင်နင်းတရားရထားတာလား။စင်ပူပါနဲ့။ဟမ်တကယ်လား။ဒီကိုကတော့နာဆူနာနဲ့မတိုက်ခိုက်ပဲနဲ့အရင်ကတည်းကအတိုင်းသဘောတူလိုက်တယ်။တောင်းပန်ပါတယ်နာဆူနာ။မလို့ချင်ဘူးအလုံးကပြီးသွားပြီ။မပြီးသေးဘူးဟာ။ငါနင်းနဲ့မတွေ့ခင်ကအရန်ပြင်းနေခဲ့တာ။နင်းရောဘလို့လဲ။ငါတို့လုပ်ခဲ့တာတွေကငါ့ကိုပျော်ရွှင်စေတာကိုဝန်ခံတယ်။အဲ့ဒါကြောင့်နင်းကိုခရီးပေးတဲ့ရှာမိုရီဒါဆိုရင်အဆင်ပြေပြီငါလည်းပျော်ရွှင်ခဲ့တယ်အခုကစပြီးငါတို့ဘွားသေးကိုစတင်ကြမယ်ငါနင်းကိုချစ်တော်မယ်နာဆူနာငါတို့အတူနေကြစို့ sorry ကျွန်တော်ဆက်လို့ရှာသွားတယ်နင်မထိခိုက်လို့တော်သေးတယ်ငါနင်းကိုစိုးရိမ်နေတာရုတ်တရက်နာဆူနာကအနမ်းကျွေးလိုက်တယ်ဖိုက်စတကရာန
နေငါကိုချစ်မိပြီးဗမ်ပိုင်ယာဖြစ်လာရမယ်ရှမိုရီအဲနောက်မှာရှမိုရီလည်းနာဆူနာကိုချစ်မိသွားခဲ့တယ်အဆုံးနဲ့ကြည့်ရှုပြီးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်